အနန္တ၅ပါးကိုရှစ်ခိုးပါ၏ဗျာဦးသုံးကျေအနန္တ၅ပါးရှစ်ခိုးပြီးတဲ့နောက်ဒီကနေ့ပြေမြို့မှာဘုန်းကြီး၄ညမြောက်တရားပွဲ1338ခုနယုံလဇန်9ရက်နေ့ညမနေ့ဖြန်ကတညကြံသေးဒီနယုံလဇန်9ရက်နေ့ညမှာဒီပြည်မြို့ယဉ်ကျေးမှုဇက်ယုံကြီးရှံထွက်အောင်လာကြတဲ့ပရိသတ်ကြီးကိုဘုန်းကြီးရှေ့ပိုင်းမှာသချင်းသံကြားဖျားဖြစ်ဆိုတဲ့တရားဟောမယ်လို့ကြေညာလိုက်ပါပြီ။အောင်မေမှာပေါ့လေတချို့ကလည်းကွာသချင်းသံကြားလို့ဖျားဖြစ်တဲ့ဟာသချင်းဆိုတန်တဲ့ဘုန်းကြီးဆိုတော့သချင်းဆိုခြင်းဒါနဲ့အမီတွေလျှောက်ပေးနေတာပါကွာလို့လည်းအောင်မေခြင်းအောင်မေပဲလိမ့်မယ်။တချင်းတန်ကြားလို့ဖျားဖြစ်တယ်ဆိုတော့လေခမရတို့ပြည်မြို့ကကျုပ်ဟိုတချင်းလို့ဒီလိုဆိုလွန်တာပေါ့လှုပ်ချင်လှုပ်ကြပြီလိမ့်မယ်ဟုတ်တယ်လေဒီလိုဆိုလွန်တာပေါ့ဆိုတဲ့တချင်းကလည်းတပြေလုံးနှံ့သွားတယ်ဟိုမြို့ရောက်လဲဒီလိုဆိုလွန်တာပေါ့ဟိုရွာရောက်လဲဒီလိုဆိုလွန်တာပေါ့ဒီလိုဆိုလွန်တာပေါ့လွန်ကုန်ကြပါပြီယောက်ျားတွေမှဆိုတယ်အောင်မေမိန်းမတွေကလည်းရှင်လဲပဲလွန်တာပေါ့နော်ဝက်ပေါက်လို့သူခင်နဲ့သူပေါ်တဲ့သချင်းတွေအပြစ်တင်စရာမလိုပါဘူးဤထဲဆန်ရှားစီရှားပါတယ်ဆိုမှဟိုသချင်းရရှိသေးရှိတော့ရှိတယ်ရှားတယ်ရှိတော့ရှိတယ်ရှားတယ်သူခင်နဲ့သူပေါ်လာဒါကြောင့်တရားနာပရိသတ်ကြီးဒီလိုဆိုလွန်တာပေါ့လဲမလုပ်ကြနဲ့သချင်းတန်ကြလို့ဖျားဖြစ်တယ်ဆိုတော့ဖေတော့မောင်တော့သချင်းမဟုတ်ဘူးဗျဖျားဖြစ်လို့တဲ့သချင်းဆိုတာတော့ကြသဘောပေါက်လာပါလိမ့်ကျုပ်ကလည်းသချင်းနေနဲ့ပတ်သက်ပြီးတော့ဝါဒနာအမတန်ကြီးခဲ့တဲ့သချင်းမှာဘုန်းကြီးပါတရားနာပြိဿဝါဒနာကြီးလုံးလို့ဒီဝါဒနာကြောင့်လည်းကျုပ်ဒုက္ခဖြစ်ခဲ့ဘူးပါတယ်ဒုက္ခဖြစ်တာလေးပြောရအောင်ကျန်ဒီကမှာတရားနာပြိဿမောင်မြတ်မောင်ဆိုတဲ့လူတယောက်ရှိတချင်းဆိုအင်မတန်ကောင်းကြောင်းရောက်လာရင်သူကဘင်ဂျိုလေးနဲ့ကျုပ်ကလည်းသူရောက်လာမှစီးတဲ့ဝါးနဲ့တွေ့ရ။ကိုင်မင်းတီးกว่าငါစီးဝါးလိုက်။နောက်ငါတီးမဟဲ့မင်းစီးဝါးလိုက်။သူတချင်းဆိုကျုပ်ကစီးဝါးလိုက်။အဲ့ဒီတချင်းကျုပ်ကအတော်သဘောကျတယ်နိုင်ငံတော်ခေါင်းဆောင်ကြီးများကြဆုံးတဲ့တချင်းစစ်ကြီးလားစစ်လေးလားမသိပါဘူး။6ခွဲလား9လဲမှလားမပြောတတ်ဘူး။အဲ့ဒီတချင်းကျုပ်ကရေးယူတယ်အတန်သွားနားထောင်ရင်ငါဆိုကြည့်မယ်မင်းစီးလိုက်ဟဲ့အဲ့ဒီဝါဒနာပရိသတ်နည်းနည်းလေးနားထောင်ကြည့်ဟုတ်မလားဆိုရမှာရှက်ရောပေါ့ပရိသတ်ကနားမထောင်ကြတော့ဖြေမှဖြေပဲကျုပ်ကတော့ကြဘုန်းကြီးဆိုတော့ကတုံးကြီးနဲ့ကောင်းမှုဗျပရိသတ်ကြီးဟိုကျုပ်ဝါဒနာပါတာလေးပြောမလို့နည်းနည်းလေးနားထောင်ကြည့်ဟုတ်မလားမှန်တောင်းဆိုမဲ့လူလည်းရှိသားနော်ဒါကျုပ်ပြစ်လွတ်တာပေါ့လေဘုန်းကြီးကသချင်းဆိုတဲ့ကွာဆိုသူတို့ကနားထောင်နေတယ်ဆိုလို့ပါဗျာလို့ညထောင်ကြည့်တရားနာပြိဿဗမာပြည်လွတ်လာရဲ့ကိုအောင်မောင်းကင်ငါအခါကကြံရွယ်ဖြစ်ရတဲ့ကံကြမ္မာရဲ့ရဲဝအောင်ဆောင်ပါတယ်တော့အလုံးလေငါပြစ်ထားတာကိုအဖျားတော့တတ်ကြဘုန်းကြီးအကုန်ဆိုလို့မကောင်းဘူးမကောင်းမသိငါများမချမ်းဘူးတလုံးချမ်းတာဟဲ့နားထောင်ကြည့်ဗမာပြည်လွတ်လာရဲ့ကိုအောင်မောင်းကင်ငါအခါကကြံရွယ်ဖြစ်ရတဲ့ကံကြမ္မာရဲ့ရ
ရေဘောအောင်ဆန်းရော့ရဲကြီးဟဲ့စီးကြိုက်ဝါကြိုက်လှုပ်စမ်းပါဗါတဲ့ပြစ်တစမ်းမိစ္ဆာတလို့ညတမတနာပဲပြုတ်ရလေတော့အေးအဲ့ဒါလူမပေါ့ဇာတသစိတ်မွေးလို့ပြုရှာကြတယ်လူပါလားရဲ့တဘိုးကြရင်တဘိုးတက်မယ်အောင်မန်းကိုစုခုမယ်ဗမာရဲ့မန္တိုင်းရင်ရိုင်းနွမ်းပေါ်ကွယ်ညီညာကြစီကွယ်ဗမာလူလူရဲ့တရားနဲ့ညီစွာဗမာမှန်ရင်သွေးနဲ့လေယာငါတပည့်များတလုံးနဲ့ဆိုရတာဖသငါငါကြီးမနေဘူးလားလေနေပါစီတလုံးငါဆိုကြတော့ပြီးတော့ဗါတဲ့တိုင်းသားပြည်သူလူလူအများရဲ့မချိစရာဖန်လာပြန်နဲ့အမိမေသားရင်နဲ့ငါလိုခိုးကိုရမယ်ကြုံလာပြန်တော့တဲ့တိုင်းသားပြည်သူလူလူအများရဲ့မချိစရာဖန်လာပြန်နဲ့အမိမေသားရင်နဲ့ငါလိုခိုးကိုရမယ်ကြုံလာပြန်တော့အိုးဒီလိုဆိုရမှာနော်ဖေကြီးတို့မဟုတ်ဘူးအိုကသုံးလုံးရေးထားတာကိုဗျအိုဆိုဘဲနဲ့လှုပ်စည်းကြိုက်ဒီလိုဆိုရမှာသချင်းဆိုတာအိုးကြည်မြည်တသွဲစီမနိုင်တောင်းမရတဲ့နင်တို့မိစ္ဆာလက်ချက်ဦးလို့ဦးမြနဲ့ဆရာချိုးရဲ့ဆရာရာဇက်နဲ့မန်ပါခိုင်တို့ရေမရဏလန်ကိုမြန်ရရှာတဲ့ညီနောင်နှစ်သွဲမှန်မျောလို့ရဲ့ဇာတာတခွင်ဆန်းကျင်လာတဲ့မလျှော့ကြနဲ့ပမာတို့ရဲ့နောင်တဘူကြရင်လက်တွေ့ပြရဘာပြောကျင်သေးတယ်အစင်းကိုပြေလို့အတန်ဆန်းကြည့်တာပါကျုပ်တန်ကန့်နေလို့ခံကြမကြလန့်တာကွာဓာတ်ပုံရိုက်တာနဲ့တူပါရဲ့ရန်ကုန်နှစ်ညဟောကွယ်ပိဿ2000ကျော်လိုက်နဲ့ရက်လိုက်တဲ့ဓာတ်ပုံရှက်သိပြစ်တဲ့အတိုင်းပဲတဝင်းဝင်းနဲ့တခါလန့်သွားကဲကြည့်တော့ကောင်းပြီလေတရားနာပြိဿကျုပ်အတန်ကအော်ရင်တော့ဟန်ကြပါအခုကျုပ်လာနှိပ်ပေးနေတဲ့တရုတ်ကြီးလို့ပေါ့ဟုတ်တယ်နဝင်းကတရုတ်ကြီးလေစကားပြောပဲတော့မှမဖြောင်းဘူးဆရာတော်ဖယားမထစ်နေတာဒီထက်တရားနာပြိဿဘရုံမဒေဝီတချင်းမြသူကကျုပ်ဆိုပြတချင်းဆိုတယ်တလုံးမှမထစ်ဘူးကျုပ်တန်လည်းတရုတ်ကြီးလို့ပေါ့လေကျုပ်တန်လည်းတရုတ်ကြီးလို့ပေါ့တရားနာပြိဿတလုံးမှမထစ်တယ်လို့ပေါ့တရားနာပြိဿနည်းနည်းလေးဆိုကြည့်လိုက်တော့လေကျုပ်တန်ဆင်ပြေပါတယ်တရားနာပြိဿကဲဒီတော့ကောင်းပြီတရားနာပြိဿအခုခမည်းတော်ကိုပြောနေတဲ့တခြင်းကိုဆိုပြီးတော့ဘုန်းကြီးလေသင်္นานတက်ထားအဲ့ဒီဘုန်းကြီးနဲ့တခြင်းဆိုပဲဖြစ်တဲ့မောင်မြတ်မောင်တရားနာပြိဿရေဘာအကြောင်းကြောင့်ရေတော့မသိဘူးပေါ့တောင်ပြုံးပွဲတွင်ကြီးကျိုးစွဲချသေးပါရောပြိဿရေပြိဿကြီးမောင်မြတ်မောင်ပါဖြစ်ကျိုးစွဲချသေးတယ်ကျိုးစွဲချသေးတော့ကျုပ်လည်းမနေနိုင်လို့သွားကြည့်တယ်တရားနာပြိဿလေမင်းကရှည်ကြီးမျက်လုံးညပြူးလို့ရှာကြီးကထွက်တဆေးမကြောက်ဘူးပါဘူးဘုန်းကြီးပြန်နေခဲ့လှပါပြီမသားရနာစောင့်ခဲ့လှပါပြီတဆေးမကြောက်ဘူးပါဘူးအဲ့ဒီနေ့ကတော့နေဝင်ဤသရောလေးကြောင်းပြန်တဲ့ဓမ္မီလည်းမပါဘူးအသားမိကြီးလေးခါကြညှက်လို့ကျုပ်ကတိုက်ထဲတရားနာပြိဿတယောက်ထဲအိတ်တော့တိုက်ထဲဝင်
မျက်မှောင်ရဲ့မျက်နှာကျုံမျက်စီတွေကမထွက်ဘူးကြောက်လိုက်တဆေမကြောက်တဲ့ဘုန်းကြီးဒီထဲတရားနာပြည်သားကြောက်နဲ့တကားပေါက်ကလေးဖွင့်ပြီးတော့ကျုပ်ဝင်သွားတာကျုပ်တကားပေါက်လေးဖွင့်ပြီးတော့တိုက်ထဲလဲဝင်လိုက်ရောတရားနာပြည်သားကြောက်နဲ့အကွာဘာပြောကောင်းမလဲပရိသတ်ကြီးဝေါဆိုခုတ်ချဟာကျုပ်လှမ်းသွားတန်တော့မျက်မှောင်လိုက်လာပြီတရားဟောဘုန်းကြီးမလိမ္မာဘူးကြောက်တာအဲ့ဒီတုန်းကမျက်မှောင်လိုက်လာပြီဆိုပြီးတရားနာပြည်သားကြောက်နဲ့ဓမီကလည်းမပါတော့ခါးကြားညှက်ထားတဲ့အသားမီးကြီးဆံကလေးထုတ်ပြီးချစ်မလို့လဲရွယ်လိုက်ရောညောင်းသေနာဘောအကြောင်းပဲအချိန်ကကြောင်ရင်မော်တက်နေမှမသိကျောင်းရောက်မှခုန်ချလိုက်တော့ကျုပ်မျက်မှောင်ထင်တာဗောစိတ်ပေါက်ရှိတာနဲ့အဲ့ဒီကြောင်ကျုပ်ရိုက်ထုတ်ကံကောင်းလို့ကြောင်မကျိုးတယ်ဝါဒနာပရိသတ်ဒါကြောင့်တရားနာပရိသတ်ကြီးဝါဒနာပါသောလည်းပဲတရားနာပရိသတ်အားဒီကနေ့သချင်းဆိုခြင်းလို့ရိုးမယ်ဖွဲ့ပြီးတော့သချင်းတန်ကြဖျားဖြစ်လှုပ်လိုက်ခြင်းမဟုတ်ပါဘူးဗျာဒါကြောင့်တရားနာပရိသတ်အားဒီဝါဒနာကြောင့်ဒုက္ခဖြစ်ခဲ့ပုံလည်းပြောပြပြီးပါသဖြင့်သချင်းတန်ကြဖျားဖြစ်ဆိုတာလေးနည်းနည်းပြောကြစို့ဒီမှာမဟုတ်ပါဘူးပြိဿသီဟိုမှာပြိဿကြီးဘယ်မှာတော့သီဟိုမှာတရားနာပြိဿအဲ့ဒီသီဟိုမှာတရားနာပြိဿကြီးခလေးမလေးတယောက်ဟောကျွတ်တို့အဖေနဲ့တကွာသား9ယောက်အဖေနဲ့သား9ယောက်နဲ့ပေါင်းတော့10ယောက်ပေါ့ပင်မင်းပန်းမနဲ့တော်တဲ့ကပြန်အလားရွာရဲရောက်တော့မောင်းတောင်းသမားကလေးတယောက်တချင်းဆူတန်ကြရရက်နားထောင်လိုက်ဟဲ့သားမြနားထောင်ကတချင်းဟဲ့နားထောင်စမ်းဟဲ့ဆိုတော့ကလေးမလေးဆိုလိုက်ဇရာယပရိမာရိတံမိလာတသမ္မာနေတိတံမရဏေဘိဇတိဧတံမစ္ဆုသဂတမမိတ်တံဒါပဲတချင်းဆိုတာဒီတိုင်းဒါကျမ်းဂန်နဲ့ပါတယ်ပါဠိဒါဘုန်းကြီးပြောနေတာတချင်းဆိုတော့လေတရားနာပရိသတ်ကြီးတချင်းတန်နဲ့တော့တူအောင်ဆိုမှဖြစ်ရိုးကတော့ဒီတိုင်းပဲဇရာယပရိမာရိတံမိလာတသမ္မာနေတိတံမရဏေဘိဇတိဧတံမစ္ဆုသဂတမမိတ်တံတချင်းလို့ကျမ်းဂန်နဲ့ပြထားတော့ကလေးမလေးဆိုတာတချင်းတန်နဲ့တူအောင်တော့ကျုပ်ဆိုပြရဇရာယဟာပရိမာရိတံမိလာတသမ္မာနေတိတံတူတော့ကိုခုနှစ်ငါပါဠိပဲမျက်စိလည်မသွားနဲ့ဇရာယဟာပရိမာရိတံမိလာတသမ္မာနေတိတံမရဏေဘိဇတိဧတံမေသုတံဟာကသမမိတ်တာဆိုလိုက်ပါဠိဆိုတော့သချင်းနဲ့တော့တူသွားပြီဘေးသားကြီးသဘောကိုနားလည်သေးရဲ့လားအေးဒါကိုနားလည်အောင်ရေးထားတယ်ဆိုကြည်စမ်းနောက်ကအားလုံးဤခန္ဓာရွင်ရပြအောင်ဖြစ်တဲ့ဇရာပါနောက်ကလူတွေအကုန်လုံးဆိုကြကျုပ်ကလေးတွေနဲ့ကြီးပြင်းမထားနဲ့တရားတောင်းတဲ့အဖွဲ့နဲ့ကြီးပြင်းမထားနဲ့နောက်ကအကုန်လုံးဆိုကြဟဲ့ရှေ့ကတပည့်တွေကလည်းပဲနောက်ကလူတွေရောရောင်လိုက်လာအောင်ကြဲကြဲလေးသာဆိုဟဲ့နားထောင်တော့ဖျားဖြစ်တဲ့သချင်းဆိုသားမဤခန္ဓာရွင်ရပြအောင်ဖြစ်တဲ့ဇရာပါတချင်းဆိုလို့အမှတ်တမဲ့နားမထောင်နဲ့ကလေးမလေးကဘယ်လိုဆိုလိုက်တာတို့ဒီခန္ဓာကိုယ်ကြီးပျက်စီးအောင်ဖြစ်စည်းတာဇရာတရားတဲ့အဖေကြီးတို့အမေကြီးတို့ဇရာတရားတဲ့မြို့အခု15နှစ်16နှစ်အရွယ်လေးတွေနဲ့50ကျော်60အဖေကြီးအမေကြီးတို့ခမည်းတော်နဲ့တူသေးရဲ့လား
လေးလေးတရားပဲမတူဘူးပြောရှာရင်လာပြီခမည်းတော်ဆွေးလာပြီအိုးလာပြီဖေကြီးမေကြီးတို့ဒါပါလဲဇရာတရား15နှစ်16နှစ်ခမည်းတော်သားသမီးတူမလေးတွေလောက်ခမည်းတော်မလှကြတော့ပြီခန္ဓာကိုယ်ကြီးရုပ်ပြက်အောင်ဖြည့်ဆည်းလာသည်ဘယ်သူလဲဇရာတရားရင်လာပြီဆွေးလာဖေကြီးမေကြီးတို့ကိုပြန်ကြည့်စမ်းမဆန်နေဖြူပြီးသွားတယ်ကြိုးပြီးပြေးတွေတွန်းပြီးခင်ဗျားတို့လက်သက်အရင်ကလေးတွေမှာပြန်ကြည့်ကြငယ်ငယ်တုန်းကလို့အဖြူရည်ကလေးတွေမရှိတော့ဘူးဖေကြီးမေကြီးတို့ရင်ကုန်ပြီဗျဒါကြောင့်ကလေးမလေးဆိုတဲ့သချင်းမြဖျားဖြစ်တာလည်းမပြောနဲ့ကဲဆိုသားမဤခန္ဓာရွင်ရပြအောင်ဖြစ်တဲ့ဇရာပါညွန်းဝငါရေပါမိရရှာတေချာဆိုဟဲ့ညွန်းဝငါရေပါမိရရှာခန္ဓာကိုယ်ကြီးပေါ်ဖုံးလွှမ်းထားတဲ့ညှိုးနွမ်းတဲ့အရေပါလေးကိုမိနေပါတယ်တဲ့ဗျခမည်းတော်ခန္ဓာကိုယ်ဖုံးလွှမ်းထားတဲ့အရေပါလေးပြန်ကြည့်စမ်းမြပြေးတာကြီးခြင်ကြိုက်တော့ရဘူးလားဆောင်းတွင်းမချမ်းဘူးလားနှွေးကမပူဘူးလားကြဘိုးကြိုက်ရဘူးလားဆူဆူမနာဘူးလားဓာရှာတော့နာတာပေါ့ជីသရီနဲ့မှန်တော့ဒီခန္ဓာကိုအရေးပါလေးဘယ်ဓမ္မမခံနိုင်ဘူးတဲ့တရားနာပိဋကရဲ့ဘယ်လိုဓမ္မမခံနိုင်တဲ့ဟောဒီအရေးပါလေးနဲ့မှီပြီးတော့နေရတယ်ကြည့်တရားနာပိဋကသေသေးချာချာမြို့သူတွေနဲ့တောသူတွေရှင်းကြည့်စမ်းတောသူတွေဆိုတာနေဘူးတဲ့ထွက်နေကြရွက်ကြမ်းရေကျိုးနွားနှကောင်နဲ့လဲထုံလိုက်ရအောင်မလားခင်းခုံးလိုက်ရအောင်မလားတောင်းကြီးတွေရွက်လိုက်ရအောင်မလားကြတယ်ဒါပေမဲ့လို့ဟောဒီမြို့မှာနေတဲ့တဏခပမှာခြေစုံကောင်းစုံလိမ့်နေတဲ့မိမတွေတောသူလေးတွေလို့3 နာရီလောက်နေဘူးတဲ့ထွက်ကြည့်သေတော့မဲ့မျက်နှာကြီးကြလို့ရှုံမဲ့မခံနိုင်ဘူးကြမ်းနေတာဒီထဲဘာပြောတော့မအရေးထမ်းနေတော့ကိစ္စမရှိဘူးတဲ့နေဘူးတဲ့ထွက်တာတဲ့ငါအသားတွေမွဲ6ကြီးအရေးပါပူတဲ့ဓာတ်လည်းမခံနိုင်ဘူးအဲ့တဲ့ဓာတ်လည်းမခံနိုင်ဘူးမှန်လားတရားနာပိဋကကြီးဒါပေမဲ့လို့နေဘူးတဲ့နေပါများတဲ့လူကအရေးထဲနေတဲ့လူတဲ့တော့ဓာတ်ခံနိုင်တယ်သဘောပေါက်ရလားပိဋကကြည့်တရားနာပိဋကကြီးအဲ့ဒီအရေးပါကိုမှီတဲ့အကြောင်းကိုလည်းဟိုကဆိုပြအဲဆိုလိုက်စမ်းပါညွန်းဝငါအရေးပါမိရရှာအဟုတ်ပင်သေးမမလွဲပါဘုန်းကြီးမို့ရိုးရိုးဆိုပေးနေတာနော်အိမ်ကြတစ်မျိုးဆိုခြင်းဆိုပေါ့အဟုတ်ပင်သေးမမလွဲဟာဒီလိုသွားရင်သွားဟာအိမ်ကြတော့ဘုန်းကြီးမို့ရိုးရိုးဆိုပေးနေတာကဲဆိုစမ်းဟေ့အဟုတ်ပင်သေးမမလွဲပါဒီခန္ဓာကိုယ်ကြီးကဇာတိစလာတာတနစ်သေးရမှာတဲ့ကလေးမလေးကဘာတယ်ဆိုလိုက်စမ်းမတကယ်ပင်ဆက်ခသေမင်းအစာဖြည့်ဝင်နေတော့တာအဲ့ဒါခုနှစ်ကကလေးမလေးဆိုတဲ့ပါဠိတခြင်းရဲ့အဓိပ္ပာယ်အပြည့်ဗျခန္ဓာကိုယ်ကြီးပျက်စီးအောင်ဖျက်ဆီးတာဇရာတရားခန္ဓာကိုယ်သည်ညှိုးနွမ်းတဲ့အရေးပါကိုမှီထားလို့ဘယ်ဓမ္မမခံနိုင်မှတ်ထားနော်သေချာတနေ့ဒီခန္ဓာကိုယ်ကပျက်စီးပြီးတော့သေရဒီခန္ဓာကိုယ်သည်တနေ့ကြတော့သေမင်းရဲ့ခံတွင်းကိုသက်ဆင်းရမယ်ဒီသချင်းဆိုလိုက်တော့တရားနာပိဋကသားအဖ8ယောက်လေဟဲ့သားများနားထောင်သားခန္ဓာကိုယ်ကြီးကိုပျက်စီးအောင်ဖျက်ဆီးတာဇရာတဲ့သားတော်မင်းတို့8ယောက်နဲ့အဖေနဲ့မတူပါဘူးအဖေကအိုပြီးမင်းတို့ရဲ့ရုပ်အဆင်းပြက်ပြီးဇရာကြောင့်
ကလေးမလေးဆိုတဲ့သချင်းသိမ့်မှန်တဲ့ကွညှိုးနွမ်းတဲ့အရေးပါကိုမိတဲ့သားတို့အဖေတို့ရဲ့ကြည်စမ်းမှအရေးပါနေဦးတွေကလာတော့အမတန်ညှိုးနွမ်းနေတယ်တနေ့တော့လေသိမာတဲ့သားတို့ရဲ့တနေ့ဒီခန္ဓာကိုယ်ကြီးသိမင်းခံတွင်းကိုသက်ဆင်းရမှတဲ့ကြည်နော်အချင်းတန်ကြလို့ရနာထောင်ကြနောက်ကလေးမလေးကတပုတ်ထဆိုတယ်ပြိဿကိမိနာအလယအေဟတောင်နာနာကုဏပပူရိတောင်အတုစီဝဇနာအေတောင်ကရလီခန္ဓာသဝံဣဒံလို့ဆိုလိုက်ပြမဟဲ့ဧသာကြီးဆိုလိုက်ပြီမဲ့လို့သဘောပေါက်ရဲ့လားပေါက်ပါဘူးခင်ဗျာဟေးပါဠိဆိုတော့ဆိုစံကြားလိုက်ပြီမဲ့ပရိသတ်ကြီးသဘောပေါက်ရဲ့လားပေါက်ပါဘူးခင်ဗျာအေးမပေါက်သေးတာကိုသဘောပေါက်အောင်ဘုန်းကြီးရေးထားတယ် gain ဆိုကြည့်စမ်းပါပိုးမျိုးရှိစေဤယာမိယာခန္ဓာကိုယ်ကြီးထဲမှာဟဲ့ခန္ဓာကိုယ်ကြီးထဲမှာဟဲ့ပေးသားကြီးပိုးမျိုးဘယ်လောက်တဲ့ပိုးမျိုး80ရှိအကောင်ကြီးလားအမျိုးလားဟဲ့အမျိုးရှိသေးတာနော်ဒါကြောင့်မနုဿတ္တဘာဝဒုံလဘောလူအဖြစ်ရခဲ့တယ်လို့ဘုရားဟောတာပေါ့ဒီထဲတချို့လူတွေကသမန်ငါရှံငါဘုရားစကားကပြက်ကချော်လို့ပါတဲ့လူအဖြစ်ရခဲ့တဲ့မနုဿတ္တဘာဝဒုံလဘောဆိုတာဟုတ်မထင်ပါဘူးတဲ့လူအဖြစ်ရခဲ့တဲ့ဆိုရင်မြို့တွေကျင်းသွားမှာပေါ့တဲ့ရွာတွေငယ်သွားမှာပေါ့တဲ့လူတွေရော့သွားမှာပေါ့တဲ့အခုတော့မြို့တွေချဲ့ရရွာတွေချဲ့ရအိမ်တွေဆောက်ရမြားတောင်လာသေးတဲ့ဟေးလူအဖြစ်ရခဲ့တဲ့ဆိုတာဟုတ်ဖူးกว่าတဲ့လွယ်ပါတယ်กว่าတဲ့6လ10လဆိုတယောက်တော့ဘယုတ်ဒုက္ခဆန်တဲ့လူတွေဘုရားဟောဖြစ်စည်းဖြစ်6လ10လသူတို့တယောက်မြန်နာလာတွက်တဲ့တရားနာပရိသတ်ကြီးတိုင်းလူအဖြစ်ရခဲ့ဘုံကျုပ်ကခမည်းတော်ကိုသေသေးချာချာပြမယ်ပရိသတ်ကြီးခမည်းတော်အိမ်နေဆောက်မထားဘူးလားကျုပ်စိတ်ဆင်းရဲပါစာယုံတဲ့လူတွေရှမ်းလာအောင်လာတဲ့အိမ်မဆောက်ရတဲ့လူကအများကြီးပါနော်ဟုတ်တယ်အိမ်မရှိရမရှိတယ်အတော်များတယ်နဲ့တူတယ်ဒကာတော်မတွေအိမ်မဆောက်ဘူးအိမ်မရှိဘူးဆိုရင်ကျုပ်ဆင်းရဲတယ်လေအိမ်ဆောက်ရင်လည်းပြောကြပါပေးသားကြီးခမည်းတော်အိမ်တွေဆောက်မထားဘူးလားအော်တရားဝဲလာတဲ့လူတွေအကုန်အိမ်ရှိနော်စိတ်ချမ်းသာသွားပါပြီဒီလိုလဲလောက်ပါဦးမှာပေါ့ခမည်းတော်ဟာအဲ့အိမ်နေဆောက်ထားတော့ပရိသတ်ကြီးဘယ်သူနေဖို့ဆောက်တာလူတွေနေဖို့ခမည်းတော်ဆောက်တဲ့အိမ်တွေမှာပရိသတ်ကြီးဘယ်သူတွေနေကြတော့ဟုတ်ရဲ့လားပြေမြို့သတိထားဖြေလူနေဖို့အိမ်တွေဆောက်ပြီးခမည်းတော်အိမ်တွေဘယ်သူတွေနေကြတော့တပည့်တော်တို့ဆိုတာလဲလူပဲဘာဖြစ်လို့ပြောင်းသွားတာလို့ခမည်းတော်ပြောလိုက်တာကလူတွေနေပါတယ်ဖယားလို့ပြောပေမဲ့လို့ကျုပ်ကလူတွေရင်မကဘူးထင်တယ်နော်ကဘူးထင်တယ်နော်တောရွာတရွာသွားဟောတာပရိသတ်ကြီးလူတွေနေဖို့ဆောက်တဲ့အိမ်ဘသူတွေနေတုံးဆိုလူတွေနေပါတယ်ဖယားပရိသတ်ကြီးခုံးရလားဆိုကလေးတွေကတရိษံနေပါကွာအဲ့ဒါလို့လည်းမလုံနဲ့လေလို့လူနဲ့တရိษံရောနေတယ်လို့ဖြေပါကွာလို့ပရိသတ်ကြီးခမရတို့ဆောက်တုံးကတော့လူနေအိမ်ပရိသတ်ကြီးနေတော့ဘသူတွေနေကြတော့ကဲလူရောတရိษံရောနေနည်းနဲ့မင်းမဲ့ပရိသတ်ကြီးရောနေတဲ့လူနဲ့တရိษံခမရတို့အိမ်ဘသူကများတော့ဟေးစဉ်းစားဟဲ့အိမ်မြောင်တို့တောက်တဲ့တို့ပရွယ်စိတ်တို့ပိုဟတ်တို့ခြာဘုံတို့ရဖိုးတို့စဉ်းစားဟဲ့ပရိသတ်ကြီးလူနေဖို့ဆောက်တဲ့အိမ်ခမည်းတော်လူနဲ့တရိษံရောနေတယ်ဆိုတော့
နေတဲ့လူနဲ့တရိစ္ဆာန်ဘသူကများတော့လူအဖြစ်ရခဲ့တာငါပြောနေတာဟဲ့ကဲအပြင်းမဲ့ရှိတာထားပါတော့လေနော်ခမရတို့အလွန်သိကြပါတယ်အပြင်းမဲ့ရှိတာတော့ငါးရကောင်ဥရာကြီးပါကဒေးချီဥကိုလဆယ်လလွယ်ပါတယ်လို့သေးကဒေးချီဥငါးတယ်ခမရတို့အိမ်ရှိတဲ့ခွေးတွေနွားတွေဝက်တွေမွေးတာတပြုံကြီးခင်ဗျားတို့လူတွေသုံးမှာဘူးဆိုလွန်းနေပြီသုံးမှာဘူးဆိုတာတောင်ပူးထွက်လာတာမဟုတ်တယောက်ချင်းထွက်တာဒီလောက်ထိအောင်ပြောမကောင်းပါဘူးဟိုလွယ်ပါတယ်ဆိုတဲ့လူတွေအတွက်ကျုပ်ကစိတ်ထဲမှာတရားနာပိဋကဖယားစော်ကားတဲ့ထင်လုံးလို့ကျုပ်ပြောနေတာမှန်လားတရားနာပိဋကကြီးဒါကြောင့်တရားနာပိဋကကြီးအဲ့ဒီအပြင်ဘက်ရှိတာတွေထားပါတော့ခမည်းတော်လူနဲ့ရောနေတာကြုံပြောမဲ့ဒကမကြီးတွေခမည်းတော်ခေါင်းပေါ်ဘာတွေပါတော့သမင်းနေအရင်ဖြေပါပေသားကြီးခေါင်းမော့ဘာတွေပါတော့သမင်းနဲ့ဘာတွေရှိတော့မေးရအောင်မဲ့ဒကမကြီးတို့ခမည်းတော်လူတယောက်ခေါင်းပေါ်မှာတန်းတကောင်နဲ့လားအများကြီးလားလူဖြစ်ရခဲ့တာကျုပ်ကတော့ပေါ်အောင်ပြောနေတုတ်လို့မနိုင်ဘူးတချို့မိမတွေများဘုန်းကြီးတွေဆုံးခံကြွလာတာမမြင်ဘူးရှေ့ကမိမနောက်ကမိမကဒူးနှလုံးနဲ့ခွာရှေ့ကလူဇက်ကျိုးမတက်တကြွတ်တုတ်ဒီတဲ့ရှေ့ကမိမကပြောတယ်ကောင်းလိုက်တာကိုယ်သက်ကြနှမျောတယ်သူများအသက်သက်တာကောင်းတယ်ဘာများသွားအရသာခံတယ်မသိဒါကြောင့်တရားနာပရိသတ်ကြီးခမည်းတော်ခေါင်းပေါ်ရှိတာကိုထားပါတော့အခုတီဟိုကကလေးမလေးဆိုနေတဲ့သချင်းကိုပြန်ကြည့်လိုက်ခန္ဓာကိုယ်ရဲ့ရှိတဲ့ပိုးတွေကိုရောက်လာပြီးပိုးအမျိုးပေါင်းဘယ်လောက်ပါလဲအကောင်ရေမဟုတ်ဘူးနော်အမျိုးရှိသေးတာဟဲ့လူဘဝရခဲ့ဖို့ကြည့်လိုက်စမ်းဒါကြောင့်ငါတို့တွေစားတဲ့အာဟာရကိုအဲ့ဒီပိုးကိုစားရအောင်တပုံခွဲပေးရသည်ဆိုတာဥလဝိဒဗျာနားထောင်လို့ကြားဘူးပါတယ်ပိုးစားလောင်ပြီးဆိုတာမှန်ရလားပြိဿကြီးဒီတော့တရားနာပြိဿကြီးပိုးအမျိုးရင်80ပြိဿတမျိုးမှပြိဿကြီးဘယ်နှခုရှိတယ်ထင်တော့နှမျိုးမလုံးနဲ့လေတမျိုးတည်းဘယ်နှခုရှိတယ်ထင်တော့ခမည်းတော်လူပေါ့ဗျအခုဒီတရားနာလာတာလူတွေပဲတမျိုးတည်းမှမဟုတ်ဘဲနဲ့ကိုင်းခမည်းတော်လည်းနှစ်ခုပဲဘာခုတော့ဆိုတော့ယောက်ျားတစ်ခုမိန်းမတစ်ခုဘုန်းကြီးလိုပညာတွေများနေပြီဘုန်းကြီးလည်းတစ်ခုပဲဦးစင်းလည်းတစ်ခုကိုရင်လေးလည်းတစ်ခုပဲအဖွားကြီးလည်းတစ်ခုပဲမိန်းမပြိုလေးလည်းတစ်ခုပဲပေါက်စာလေးလည်းတစ်ခုပဲတခုတွေဘလောက်များချုပ်လိုက်တော့လဲနှစ်ခုပဲအဲသိရောပေါ့ခင်ဗျားတို့လိုတရားနာပရိသတ်ကြီးပိုးတမျိုးမှတရားနာပရိသတ်ကြီးတခုတည်းမဟုတ်ဘူးပိုးဒီကတခုပိုးမကတခုဘယ်နှခုလုံးပရိသတ်ဒီနှစ်ခုကဒီတိုင်းရနေရလားပရိသတ်ဘယ်နေမလို့မြခင်ဗျားတို့လိုပေါ့ဒီတစ်ခုကဟိုတစ်ခုလိုခြင်းဟိုတစ်ခုကဒီတစ်ခုလိုခြင်းကိုင်းခင်ဗျားတို့လိုပေါ့ဗျခင်ဗျားတို့ယောက်ျားကမိန်းမကိုလိုခြင်းမိန်းမကယောက်ျားလိုခြင်းလို့ရကြတယ်လို့သူတို့လည်းတစ်ခုနဲ့တစ်ခုလိုခြင်းလို့ရတော့ပရိသတ်ကြီးအဲ့ဒီနှစ်ခုကလည်းဒီတိုင်းရနေပါမလားဘယ်နေလိမ့်မတို့များအခုကြီးနှစ်ခုရှိမှတော့အခုသေးသေးလေးတွေထွက်လာခင်ဗျားတို့လိုပေါ့ဗျဒါကြောင့်တရားနာပရိသတ်ကြီးကလေးမလေးကဆိုနေသည်ဗါတဲ့ဆိုလိုက်စမ်းပါပိုးမျိုးရှိစေဒီယမီယာသာဖွာရမစင်စွန့်ရာပြောပါစွာနေကြတာဒုက္ခနာကိုကြီးထဲမှာဟေးလူတွေလိုပဲဗျသူတို့ကလည်းအိမ်အောင်ပြုကြတယ်ဒုက္ခနာကိုကြီးကသူတို့မင်္ဂလာဆောင်မှန်းတက်ကြီးကြလို့အိမ်အောင်ပြုကြတယ်အိမ်အောင်ပြုပြီးတော့အဲ့ဒီထဲသာဖွာကြတယ်တောက်ဖွာတဲ့ဆေးရုံကြီးကြလို့ပြီးတော့သူတို့ကကျင်ကြီးကျင်ငယ်စွန့်ကြတယ်သူတို့ရမစင်အိုးအိမ်သားကြီးကြလို့ဟဲ့တို့ခန္ဓာကိုယ်ကြီးက
ဒါကြောင့်တရားနာပရိသတ်ကြီးကလေးမလေးဆိုနေတဲ့သချင်းဖျားဖြစ်တယ်ဆိုတာဖေတော့မောင်တော့မဟုတ်ရဲ့လားပရိသတ်ကြီးဟုတ်ပါဘူးဆိုတာမှဘုံမျိုးရှိဟစ်စေဒီယာမီယာသာဖွားရမစင်စွန့်ရာပြောပါစွာနေကြတာတကယ်ရန်တွေ့တော့ဆေးရုံကြီးရဲ့တန်ထမှာဒီနေရာအတော်ပါတယ်နော်စီးမပြေဘူးမအောင်မင်းနဲ့တကယ်ရန်တွေ့တော့ဆေးရုံကြီးရဲ့တန်ထမှာတက်တန်နဲ့ဒူနဲ့တက်အမှသူဒီတိုင်းကောင်းမှာကိုမဟုတ်ဘူးစီးမပြေဘူးအောင်မင်းမှာစိုးရင်လို့ကဲပါတယ်ဆိုလိုက်စမ်းပါတကယ်ရန်တွေ့တော့ဆေးရုံကြီးရဲ့တန်ထမှာအပုဏ္ဏနွေလဲပြီကမစင်ထီသောဥပမာနောက်ဆုံးမတော့ဤခန္ဓာအနှစ်ကင်းလို့နေပြန်တာငါပြောတော့ပမာတူလောတာကဲတရားနာပရိသတ်ကြီးသဘောပေါက်ပါလားပရိသတ်ဟေးဖျားဖြစ်တယ်ဆိုတော့အဲ့ဒီသချင်းတန်ကိုသားအဖရှေ့ရောက်ကြားတော့လေနှစ်ပင်ချဲနဲ့ကဘာတသိမ့်ဖြစ်မှဖြစ်တော်မူကြတဲ့ဣစေကဗုဒ္ဓခေါ်တဲ့ဖယငယ်တွေဖြစ်ကုန်ကြသည်သံမုတ်စိတ်ရိပ်ပြီးဝါ60ရောက်မထွေကြီးခဲ့သောပင်ကန်းသပိတ်ပရိခယအပြည့်အစုံနဲ့ပြည့်စေကဗုဒ္ဓဖယားတွေဖြစ်ကုန်ကြသည်ဘယ်နှစုလုံးရိပ်သာခန္ဓာကိုယ်ကြီးကလေးမလေးသချင်းသာမကြားတော့ကတော့သူတို့သဘောမပေါက်သေးဘူးပေါ့ပေါက်ရလားပြိဿဩအတိတရားတွေကွယ်ပြောက်အောင်အဝိဇ္ဇာကြီးကဖုံးထားတော့တဏှာသမှုရိယဆိုတာလေးနဲ့သူတို့ပျော်မွေ့ပြီးတော့လာကြသကိုပြိဿဒါကြောင့်ဒီခမည်းတော်ကျွတ်တို့ရဲ့ခန္ဓာကိုယ်ကြီးလည်းပဲခမည်းတော်ကျွတ်တို့မမုန်းသေးလို့ပါမယွန်သေးလို့ပါခန္ဓာကိုယ်ကြီးရဲ့အပြစ်ကိုမမြင်သေးလို့ပါပြိဿမြင်လာရင်ခင်တွယ်နိုင်ပါမလားပြိဿမသိသေးလို့ပါပြိဿသိရင်ကောင်းနိုင်ပါဦးမလားပြိဿလေတချို့လည်းသိရသားလည်းကောင်းနေတာအများကြီးပေါ့ဒီတော့တရားနာပြိဿကြီးမသိတော့ကကောင်းပေမဲ့လို့သိရင်မကောင်းမဲနဲ့မကောင်းမှန်သိလာရင်ပယ်ဖို့မတော်ဘူးလားပယ်ကြမောင်တုတ်ကြီးနဲ့မိအေးပယ်သွားတယ်လို့ပေါ့လေပြိဿကြီးဘသူနဲ့ဘသူပယ်သွားတယ်လို့မောင်တုတ်ကြီးနဲ့မိအေးဟဲ့ပြိဿကြီးဘသူနဲ့ဘသူတော့ကျွတ်တို့ဗမာပြည်ကမောင်တုတ်ကြီးနဲ့မိအေးမောင်တုတ်ကြီးကတန်တဲ့ပစ္စည်းတွေတရွင်းတို့ဒူးတို့ဒဇင်းတို့လှုပ်ပြီးရှမ်းပြည်ရှမ်းရွာသွားရောင်းတကိုဗျသွားရောင်းတော့တရားနာပြိဿရေသွားကန်ဒီမိအေးကမှားတယ်ကိုတုတ်ကြီးတဲ့သူများတိုင်းပြည်သွားရမှာနော်တဲ့ရှမ်းပြည်ရှမ်းရွာဆိုတာပညာသည်တွေပေါ်တဲ့သူများကြွေးတိုင်းလည်းမစားနဲ့ပြီးတော့လေသူများအရက်ကိုသူများမကြိုက်တဲ့နေရာကိုတုတ်ကြီးတော့ကျင်ကြီးကျင်ငယ်မစွန့်နဲ့နော်ကျင်ကြီးကျင်ငယ်စွန့်လို့သူတို့မကြိုက်တဲ့နေရာစွန့်ပြီးရင်ပြုတ်စားလို့တော်နဲ့ကြုံနဲ့ပြန်တွေ့ရမှာမဟုတ်ဘူးကိုတုတ်ကြီးကြုံမှားတဲ့စကားနားထောင်သွားပါမောင်တုတ်ကြီးကလည်းအေးပါကွယ်ငါသာပြောနေမင်းလည်းပဲအိမ်ထဲကအိပ်ပြင်းမထွက်နဲ့နော်မင်းကသနာခါတွေဖုံတော့အောင်လိမ့်ပြီးတော့ထွက်လဲတတ်တယ်ငါမရှိတော့မင်းကြိုက်တတ်တဲ့သနာခါမလိမ့်မဲထားပိုးကောင်းတော့နှမရဲ့ဟိုလူတွေတလောက်ပြောမထင်ပါဘူးကျုပ်ကရှာရှည်နေတာပြောလေကလားလို့ပေါ့ဗျာကိုင်းတရားနာပြည့်မိအေးကရေစာရင်တောက်ဖို့ရလှဲနောက်ပြီးဝါးကြည့်တော့ချိတ်ပေးလိုက်သွားပြီမောင်တုတ်ကြီးရှမ်းပြည်ရှမ်းရွာရောက်တော့တရားနာပြည့်နောက်ဖေးသွားခြင်းမြို့ပြည့်မောင်တုတ်ကြီးပါသွားခြင်းသူများတိုင်းပြည်ကျင်ကြီးကျင်ငယ်မစွန့်နဲ့တဲ့မိအေးမှားလိုက်နောက်ဖေးကလည်းသွားခြင်းဒုက္ခပဲအလေအပြန်မိအေးနဲ့တွေ့မှာမဟုတ်ဘူးဒါကြောင့်လူပြူစားမခံရအောင်ရေစာရင်တောက်ဖို့ချိတ်ပေးလိုက်တဲ့ဝါးကြည့်တော့ထဲမောင်တုတ်ကြီးနောက်ဖေးတွေသွားပြီဖြစ်တယ်လို့သွားတာပေါ့ပြိဿနောက်ဖေးတွေသွားပြီးတရားနာပြိဿရှမ်းပြည်လှဲ့ရောက်လိုက်တာဒါကြီးကမဲပြီးတော့ပြန်လာတော့လည်းမသွန်မိဘူးဗမာပြည်ပါလားပြိဿကြီးပါမလားဘူးလားပြိဿ
ပါလာတော့တရားနာပြိဿအိမ်ရောက်မိအေးကကိုတုတ်ကြီးမလီတော့ချိုးရတဲ့တန်နေနဲ့ရေလေးမိုးလေးချိုးကြည့်အောင်လေမောင်တုတ်ကြီးကရေမိုးချိုးထွက်သွားမိအေးကတရားနာပြိဿလှဲပေါ်တက်ပြီးလက်ဆောင်ရှာတာပေါ့လဲပေါ်တော့လက်ဆောင်မတွေ့ဘူးလှဲနောင်ပြီးရောက်တော့ဝါးကြီးတော့ငုံနှမ်းလိုက်ရက်ကကြာအနတ်ငါပြောင်းနေတော့မိအေးအထင်မှားကြည်စံကိုတုတ်ကြီးငါချစ်ရှာလုံးလို့ရှမ်းပြေရှမ်းရွာကရှမ်းပဲဘုတ်တွေလက်ဆောင်ယူလာခဲ့မာပဲကြော်မပဲဆိုပြီးတော့မောင်တုတ်ကြီးပြန်မလာခင်မိလေးဖိုးတဲ့အိုးလေးဆေးကြောပြီးတော့ဖိုးပေါ်တယ်လိုက်စီနဲ့ကျက်သွန်လေးလှီထက်ကျက်သွန်နဲ့စီကျက်လောက်တော့မှတရားနာပြိဿမိအေးကဝါးကြည်တော့ထဲကရှမ်းပဲဘုတ်တွေအကုန်သွန်ထဲလိုက်ညော်နံလေးထွက်လာတော့ဘေးအိမ်တွေကမေးတယ်ဟဲ့မိအေးကြီးဘာတွေကြောနဲ့မှွေးလာကြည်လားအိတ်မဲကိုတုတ်ကြီးရှမ်းပြေကယူလာတဲ့ရှမ်းပဲဘုတ်ဝိအိမ်တွေကပြောတယ်အေးတဲ့တို့လည်းလက်ဆောင်ပေးပါဦးတဲ့ပါရာကဝါကြည့်တော့တလုံးနဲနဲရဲတဲ့များများတော့ပေးနိုင်ဘူးတဲ့ကြက်လောက်မှပကံနဲ့လာခဲ့တစွန်းစီပဲတော်ရေးတဲ့ရှမ်းပဲဘုတ်လည်းကြက်ရောတရားနာပြတာဘေးအိမ်တွေကလာတော့တစွန်းစီလက်ဆောင်မျှပေးလိုက်ကြော်ပြီးမှတော့စားယုံရှိတာပြန်လာပြီမောင်တုတ်ကြီးပြန်လာတော့ထမင်းမွဲပြင်းပြီးတော့ရှမ်းပဲဘုတ်တွေတရားနာပြတာအလဲတဲ့ပကံကြီးနဲ့ခလဲကောင်ကမမမြတ်မြတ်ပေါ့မိအေးကလင်းကိုယိုသေးတော့တရားနာပြတာဥဖြာဖြာဇွန်းနဲ့မောင်တုတ်ကြီးပကံများတဲ့ပုံပေးလိုက်မောင်တုတ်ကြီးကဘာပြောကောင်းမလဲတရားနာပြိဿကောက်လွေးလိုက်လွေးရင်မောင်တုတ်ကြီးကပြောတယ်ဟေးမိအေးအားလုံးတော့မင်းရင်တော့ငါတလောက်မချစ်ဘူးအောင်မေတော့ကဆန်းလို့တော့ချစ်လို့ယူလာမဟုတ်ဘူးတဲ့မင်းနဲ့ငါနဲ့ရလာတာကြာပြီအရင်တော့ကမင်းငါတလောက်ကောင်းတဲ့ဟင်မျိုးချက်မကြွေးအတော်ရတာတွေ့ကောင်းတယ်ဆိုပြီးတော့လေအိမ်ကျရှမ်းပဲဘုတ်တွေလှုပ်စားမနေပါနဲ့ဒါနဲ့တရားနာပြိဿရေမောင်တုတ်ကြီးကစားရင်ဝါရင်နေပါဦးကွယ်မင်းရင်တော့ငါတလောက်မချစ်ဘူးဒီဟင်းမျိုးမင်းငါတခါမှချက်မကြွေးဘူးအောင်မေတော့ဒီဟင်းမျိုးချက်ကြွေးရအောင်တော့ကလည်းဘယ်တော့မှဒီလိုလက်ဆောင်ကောင်းယူခဲ့ဘူးလို့စားရင်ဝါရင်ပြောနေတာပေါ်ကြတော့မှာနောက်မိအေးကလည်းလွေးမဲတော်ပြောတာလည်းမပြောနဲ့ကောင်းတယ်ကိုတော့ဒါပတိတော်ပါလာတယ်လက်ဆောင်ဟေးမိအေးတော်ငါလည်းဘာလက်ဆောင်မှမယူခဲ့ဘူးမဲတော်မသိကြအောင်ဆောင်းမနေပါနဲ့တဲ့တော်ယူလာတဲ့ရှမ်းပဲဖို့ဟေးဟဲ့မိအေးနေအောင်ညီးပြောလို့သာရှမ်းပြေရှမ်းရွာသွားရှမ်းပဲဖို့ငါတောင်မစားခဲ့ရအောင်မေတော်ကမသိကြအောင်ဆောင်းမနေပါနဲ့တဲ့လှဲနောက်ပြီးဝါးကြည့်တော့ထဲတော်ချိတ်လာတဲ့ဘာပြောကောင်းမလဲမောင်တုတ်ကြီးမောင်တုတ်ကြီးအာမဟဲ့ဟုတ်တော့ကိုတုတ်ကြီးဘာဖြစ်လို့အနာတော့ကျုပ်လည်းစားပြီးပြီတော့မိအေးရောတဝုံဝုံနဲ့အံလိုက်တာသူတို့ပဲလို့ပဲအညပဲမဲလို့ဘေးအိမ်တွေကလည်းဟင်းစားကောင်းတဲ့အကြောင်းလာပြောဖြစ်မှဖြစ်ရလိမ့်မဗလားဆိုအသင်းနဲ့အဖွဲနဲ့တဲကြောက်เสียကောင်းဟဲ့မောင်တော်ကြီးနဲ့မိအေးဟဲ့မောင်တော်ကြီးဗျာဘယ်ရှမ်းပြေကမင်းယူလာတဲ့ရှမ်းပဲဘုတ်စားကောင်းဟောဗျာထုတ်ကားပဲဟင်မင်းဘေးနေပေးကလားသူတို့တောင်းလို့ကြုံလဲတစွန်းကြီးထုတ်ကားပါပဲဟာနဲ့အာတော့ဟဲ့မောင်တော်ကြီးဗျာမင်းတော်
မင်းတို့ညီတို့ဘာလို့အားရတာတော့မောင်တို့ကြီးကပြောတယ်ညာမေးမနေပါနဲ့မပြောပါရစေခင်ဗျားတို့အပြန်ရတော့နေပါဦးကမင်းတို့ဘာလို့အားနာတော့ကိုင်းများမထူးပါဘူးစားမိတဲ့လူချင်းဆိုတော့ပြောရတော့မှာပေါ့ခမည်းတော်ပေးလိုက်တာရှမ်းပဲဖို့မဟုတ်ဘူးဟင်ဘာတွေတော့သူလည်းစားပြီးပြီအဲ့ဒါရှမ်းပဲဖို့မဟုတ်ဘူးဗျို့မိအေးကသူများအတိုင်းပြေကျင်ကြီးကျင်ငယ်မစွန့်နဲ့ရှမ်းပြေကလူပြူစားလိုက်မယ်ဆိုပြီးတော့လှဲနောင်ပြီးဝါးကြည့်တော့ချိတ်ပေးလိုက်တယ်ဗျရေစာရင်တောက်ဖို့အေးလေရေတောက်ဖို့ချိတ်ပေးတာနဲ့ရှမ်းပဲဖို့နဲ့ဘာဆိုင်တော့ကွဗျာကျုပ်ကသူများအရာကျင်ကြီးကျင်ငယ်မစွန့်ရတော့အဲ့ဒီဝါးကြည့်တော့ထဲကျုပ်နောက်ဖေးသွားလာတာအေးအဲ့ဒါနဲ့ရှမ်းပဲဖို့နဲ့ဘာဆိုင်တော့ကွညာအဲ့ဒါမိအေးကဝါးကြည့်တော့ထဲကနောက်ဖေးတွေရှမ်းပဲဖို့မှတ်ပြီးအာဖေးရင်ကတော့ကုန်ဝိုင်းအောင်ညလက်နိုင်ပြီးအံလိုက်ကြတာတရားနာပိဋကတဝောနဲ့တော်ပါသေးရဲ့တရားနာပိဋကသူတို့ဘုန်းကြီးကြောင့်ဆုံးဟင်းမထဲလို့လိမ်မျိုးပြောခြင်းပြောရောကိုယ့်ဘက်ကတော့လွတ်အောင်ရှောင်မဒါပတိဒီလိုပါတရားနာပိဋကဟိုမောင်တုတ်ကြီးကညနေပိုင်းပြန်လာတော့ညနေစာဆိုတော့ဘယ်ကြောင့်ဆုံးဟင်းလောင်းဖြစ်လေမနေ့ပိုင်းဆိုရင်ပါခြင်းပါလာဦးဒီတော့မှတရားနာပိဋကကြီးမစင်မှမသိတော့ကကောင်းတယ်ဘာလို့ကောင်းပါလဲညော်နံကလေးကဖုံးထားတော့မစင်နှမပေါ်စားပြန်တော့လေအရသာကရှိနေသည်ဒါကြောင့်တရားနာပိဋကကြီးခမည်းတော်ကျွတ်တို့လေမောင်တုတ်ကြီးကိုစံထားလို့လင်မယားနှစ်ယောက်နဲ့ဘွေအိမ်နေဟောတရားနာပိဋကနောက်ထပ်အရင်တုန်းကတော့ဖြင့်မစင်မှန်းမသိလို့စားခဲ့တော့လေမစင်မှန်းလဲသိရောကြောတဲ့တဲအိုးခတ်တဲ့ပကံစွန်းအကုန်လုံးစီယိုတဲ့လွှင့်ပစ်ပါတယ်ဗျာနောက်ထပ်စားသေးလားပြိဿကြီးမစင်မှန်းမသိလို့ကောင်းပေမဲ့လို့တရားနာပြိဿကြီးမစင်မှန်းသိလာတော့ကောင်းသေးရဲ့လားမစွန့်ပစ်ကြဘူးလားဒါကြောင့်ခမည်းတော်ကျွတ်တို့ခန္ဓာကိုယ်ကြီးလေခုနှစ်ငါတော့ငါဖျားဖြစ်အောင်ဆိုလိုက်တဲ့ကလေးမလေးဆိုတဲ့သချင်းလူများသဘောကျပြီးတော့သာအဖရှိရောက်ပြစ္ဆေကဗုဒ္ဓတွေဖြစ်ကုန်သလိုဒီခန္ဓာကိုယ်ကြီးယွန်းမမုံမကြောက်မလန့်မအခုတော့ခမည်းတော်ကျွတ်တို့တွေကအဝိဇ္ဇာဆိုတဲ့ညှော်နှံကလေးဖုံးထားတော့တဏှာဆိုတဲ့အရာသာကိုကောင်းတယ်လို့ထင်နေကြပါသည်မှန်လားပြိဿကြီးကိုင်းဒါကြောင့်ပရိသတ်ရေအဝိဇ္ဇာညှော်နှံကြီးကိုဖြင့်ခမည်းတော်ကျွတ်တို့ပညာဆိုတဲ့အလင်းရောင်နဲ့ယူပြီးတော့တရားနာပရိသတ်ကြီးစွန့်ပစ်ဖို့မတော်ဘူးလားပရိသတ်တဏှာသမှုတရားကြီးခွာဖို့မတော်ဘူးလားတော်တယ်ဆိုရင်ဖြင့်တချင်းတန်ကြလို့ပြီးဟိုမှာဖျားဖြစ်တဲ့ဇလန်းဒီရှေ့ပိုင်းမှာအခုနေထီတန်းသွားပါပြီဗျာမှန်လားပရိသတ်ကြီးဒါကြောင့်ခိတ္တခဏလေးရဆိုင်လို့ဟာပတိုင်းပေးပါမယ်ဖြတ်ပိုင်းကလေးနဲ့အခန်းရှင်များလဲလှူလို့ကကြုတ်ထံမှာလာပြီးတော့လှူနိုင်ပါတယ်ဒီလိုအခန်းမတတ်နိုင်ဘူးဆိုလဲငါးကြ30အစိတ်30 50တရားမိမိတို့တတ်ဆွမ်းသမျှကြိုးစားပြီးတော့လှူထောင်နိုင်ကြပါစေကုန်သတည်း